ကျွန်တော်ကျန်းစာလေ့လာမယ့်အချိန်ရောက်ပါပြီလို့ကျွန်တော်ခဏဆူကြအောင်နော်ဥပစုပါနော်ဖပါယာခရိုသူကြည့်စုတင်ပါလေနေဒါမျိုးကိုကောင်းကြီးပြီးလက်အသက်ကိုလည်းတရက်ထပ်တူးပြီးတော့မှအသက်ရှင်ခြင်းအခွင့်ပေးလက်အန္တရာယ်အမျိုးမျိုးဒီဒုက္ခအမျိုးမျိုးအတားအဆီးမျိုးမျိုးရှိတော့ညာလည်းပဲကြီးစိုးအားဖြင့်ခက်ခဲကြတဲ့ကနေပြီးတော့မှကိုတည့်ရပြီးတည့်ကိုရှင်ကျော်ဖြတ်ခွင့်ပေးတဲ့အတွက်ကိုတို့အထူးကျေးဇူးတင်ပါတယ်တက်တာထဲမှာတည့်ရပြီးတည့်ညီသက်ချင်းနဲ့ဖြတ်တန်းနိုင်ပြီးတော့မှနောက်ရက်တန်းရက်တန်းမှာတကယ်ပဲကိုရရှင်ကိုမျိုးလင့်ပြီးတော့မှတက်ရှင်နိုင်တော့တာသူများဖြစ်ဖို့ကိုတို့ကောင်းချီးပေးသနာပါကိုရောကျေးဇူးတင်ပါတယ်နေ့ဒါမျိုးတို့ဘုပြုကွယ်ချင်းမစခင်မှာစံစာလေးလာတင်ကြဖို့ရှိပါတယ်ကျမ်းစာကကိုရှင်နားလည်နိုင်ဖို့ကိုရောတန်ရှင်သောဝိညာဉ်တော်အပြင်သားမလို့ဖွင့်ပြပါကောင်းကြီးပေးပါလမ်းပြပါယိလာရောက်ပြီးတော့မကူပြုကုကွကြတဲ့တန်ငယ်တမိငယ်ရောက်စီတိုင်းညီကူမော်ရမရောက်စီတိုင်းကိုလည်းကိုရှင်ကောင်းကြီးပေးလျက်ဆက်လက်လမ်းပြဖို့ဆောင်ပါကိုရောရှင်ကိုချစ်လျက်ကိုရှင်ကိုမျှော်ကူးလျက်အသက်တာမှာကိုရှင်နဲ့အတူတည့်ရပြီးတည့်ဆက်လက်သွားလာနိုင်ဖို့ကိုရောဤသားမီကြောက်စီတိုင်းအသက်တာကိုလည်းကိုရှင်ကောင်းကြီးပေးလျက်ဆက်လက်ဖို့ဆောင်ပါဒီချိန်တိုင်းကိုလည်းကိုရှင်ဥဆောင်ပါစီရင်ဆက်လက်ဆုံးကိုရှင်ကောင်းကြီးပေးပါကြီးစိုးချီးမွမ်းလေးယေရှုခရစ်တော်ဖခင်ဤမြတ်သောနာမ၌ဆက်ကပ်နေဆုတောင်းကြပါ၏အာမင်ကျွန်တော်ဒီနေ့ကျန်းစာလေ့လာမယ့်အချိန်ရောက်တဲ့အခါမှာကျွန်တော်နန့်ကလေးာလူတိုင်းသိတယ်နော်ကျွန်တော်တို့အလုံးသိတယ်နော်ကျွန်တော်အလုံးသိတယ်ကျွန်တော်ဖခင်เจ้ามาပုဂ္ဂိုလ်ဖခင်เจ้ามาအဝင်ထွက်တယ်ရှိတယ်နော်အဝင်ထွက်တယ်ရှိတယ်လို့ပြောတဲ့အခါမှာဖခင်လာရှိခိုးတယ်တစ်ခေါက်တစ်ခေါက်ပျောက်သွားတယ်ဒါပေမဲ့လေဘယ်တော့မှကျွန်တော်နဲ့အတူပြန်မလာတော့တဲ့လူတွေရှိတယ်နော်ကျွန်တော်နဲ့အတူဘယ်တော့မှပြန်ပြီးမလာတော့တဲ့လူတချို့ကျွန်တော်တို့မှာရှိပါတယ်လို့အဲ့တော့ဘိုးညူတန်တို့နတ်ကလျာတို့နော်နည်းနည်းကောင်းမဟုတ်အဲ့တော့ကျွန်တော်တို့စိတ်ကြားတဲ့အခါမစိတ်မကောင်းဘူးနော်အဲ့တော့ကျွန်တော်ကပို့ပြီးစိတ်မကောင်းတာကသူမပြန်ခင်ကျွန်တော်ကိုစမ်းစာနှစ်ပိုက်နေထားတယ်ကျွန်တော်မဖြေပြစ်ဘူးလို့တော့ကျွန်တော်ထင်တယ်နေတဲ့စမ်းစာကိုကျွန်တော်လုံးဝမဖြေပြစ်တော့စိတ်မကောင်းနော်ကြည့်ရကြရတာအဲ့တော့ဒီနေ့အဲ့ဒီကျန်းစာကိုသူမေးတဲ့ကျန်းစာကိုဒီနေ့ကျွန်တော်လေ့လာမယ်နှစ်ပိုက်မေးတယ်နှစ်ပိုက်မေးမယ်ဒီနေ့နှစ်ခုပေါ့ကျန်းစာနှစ်ခုကိုမေးတယ်ဒီနေ့အဲ့ဒီတစ်ခုကိုကျွန်တော်လေ့လာမယ်နော်လေ့လာမယ်အဲ့တော့မနေ့ကကျွန်တော်prayer meeting မှာနဲ့ကျွန်တော် praise song ကြီးထဲမှာကျွန်တော်ကျန်းစာတစ်ပိုက်ဖတ်ခိုင်းတယ်39ခုမြောက်တော့ဆက်အဲ့39ခုမြောက်သောဆာလံကအရင်ကျွန်တော်သဘောကျတယ်ဒါပေမဲ့သူမိရတဲ့ကျမ်းစာက45ခုမြောက်သောဆာလံနဲ့49ခုမြောက်သောဆာလံကျွန်တော်မိရတာအဲ့တစ်ခုစလုံးကျွန်တော်လုံးဝမဖြေပြည့်ဘူးအဲ့တော့အဲ့49ခုမြောက်သောဆာလံကျွန်တော်ကြည့်ကျွန်တော် like ကျမ်းစာကိုပြန်ကြည့်တော့39ခုမြောက်သောဆာလံကဒီ49ခုမြောက်သောဆာလံနဲ့တော်တော်တူတယ်အဲ့တော့ဒီနေ့သူမိရတဲ့นั่นเคลียร์มีได้แจ้งษาเลยป่ะเนาะตัวก็တော့ไม่ရှိหรอกだแม้ดีแจ้งษาจรเราดีนี่สกาပြောเลยมั้ยเออทีนี้ดาวโหลีลาပြီးတော့ခံကြရအောင်လို့စဉ်းစဉ်းဖြစ်ပြီလားเนาะကျွန်တော်แจ้งษา49ခုမြောက်တော့ซาลันကိုချက်ဖွင့်ကြည့်အောင်လို့49เนาะเอ๊ะမနေ့ကကျွန်တော်ဖတ်ခိုင်းတာ39အဲ့39နဲ့အခု49နဲ့အရန်တူလို့မနေ့က39ကိုဖတ်ခိုင်းတာနော် Okay အဲ့တော့ကျွန်တော်တစ်ခေါက်ကျန်းစာရှင်းပြခုခဲ့ဒါပေမဲ့ဒီ49ခုမြောက်သောဆာလံမပြီးခင်မှာကျွန်တော်တို့လူတွေကတည်ကြရဒါပေမဲ့တချို့လူတွေကအသက်ကြီးလို့တည်သွားတာယောဂာနဲ့တည်သွားတာမဟုတ်ချို့ကဒီလိုလူရိုးရိုးနဲ့စကားပြောရင်အသေးဆိုးနဲ့တည်နတ်ကလျာဆိုအသက်33နှစ်ပဲရှိတယ်နော်ကားတိုက်တာတကယ်ဟိုကြည့်လိုက်ရင်ဟိုစိတ်မကောင်းစရာပဲတကယ်ဟိုလူစကားလူသုံးလို့နဲ့သုံးရင်အသေးဆိုးနဲ့တည်တယ်
ကျွန်တော်လူရဲ့အမြင်နဲ့ကြည့်မဖြစ်သင့်ဘူးကြာတကယ်တော့ကျွန်တော်လူရဲ့အမြင်နဲ့ကြည့်မဖြစ်သင့်ဘူးเนาะမဖြစ်သင့်ဒါပေမဲ့ဘာဖြစ်လို့လူတွေအဲ့လိုမျိုးအသေးဆုံးနဲ့တေချာရလဲလို့ကျွန်တော်လူပြရကမေးရင်အသက်လည်းငယ်သေးတယ်အော်လှုပ်ရှားရလဲအများကြီးရှိသေးတယ်ဒါပေမဲ့အဲ့ဒါဆိုရင်ကျွန်တော်ဘယ်လိုဖြေမလဲလို့ကျွန်တော်စဉ်းစားဘူးလားကိုကျွန်တော်ဘာဖြစ်လို့လူတွေကအသေးဆုံ
ตีอ่ะเนาะอ่ากะอาศีเด่นเนาะอ่าบากไก่ลุงวยไก่ลุงบาอะไรวะไอ้สอจังหนูอะไรเนี่ยลุงเนี่ยบาพี่ลุงตีอ่ะแลลุงมีจังหนูบ่รู้ฉิจ่ะมั้ย โอเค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 
ကျွန်တော်ကအဲ့နမူမူလို့တိကြတော့လေကျွန်တော်မနေ့စဉ်းစားနောက်မှပြန်စီရနောက်ချုပ်တဲ့ဘာဖြစ်လူတွေအသေးဆုံးနဲ့သိရနဲ့လောက်ပါဦးနဲ့နဲ့နဲ့မသိဘူးနော်ကိုမျိုးစောဘာဖြစ်လူတွေအသေးဆုံးနဲ့သိကြလဲကျွန်တော်ယုံကြည်သူဖြစ်လာရင်ဒါကတော့ လူတွေကမေးလိုက်မယ်ကျွန်တော်တို့မေးလိုက်မယ်ဒါပေမဲ့ကျွန်တော်ကဖြေဖို့ရှိတယ်ဒါပေမဲ့ဘလို့ဖြေမလဲပဲစဉ်းစားရတာလူတွေကတော့သိမှာပဲဒါပေမဲ့သိတာမှယူမသိဘူးအဲ့လိုသိတဲ့ခါကျအရင်ချက်တည်းဖြေရတယ်ဘလို့ဖြေမလဲပဲစဉ်းစားဘလို့ဖြေမလဲလူကဘုဒ္ဓကျွန်တော်မရဘူးတဲ့ ကျန်စားမှာဒါပေမဲ့ကျွန်တော်တို့မမြင်ပါဘူးဆိုတော့ဟုတ်တယ်စိတ်ပြီးတော့စိတ်ဘာရောဂါမရှိတဲ့ရှင်ဝဲလာကြပြီးတေးပါလို့ပြောတယ်ဟုတ်တယ်အဲ့တော့အသေးဆုံးလည်းပြောလို့ရတာဒါပေါ့ဘာလို့မသေးရခြင်းသေးရခြင်းကျူတယ်ပေါ့အေးပေါ့ဒါပေမဲ့ကျွန်တော်လူအမြင်မှာကျွန်တော်ပြောပြတယ်လူအမြင်မှာတော့ဒါကြတော့တော်တော်လေးဟိုတေပေမဲ့လည်းဟိုတေကြီးမတူဘူးသူကတော့ပို့ဆိုးတယ်လို့တော့ကျွန်တော်တို
ကျွန်တော်အဲ့လိုမျိုးဖြစ်ရင်ကျွန်တော်ဘယ်လိုဖြစ်မလဲဖခင်အလိုတော်ရယ်နောက်ဘာများရှိမလဲဘို့လူပြောကြမရှိဘူးเนาะโอเคဒါဆိုရင်အဲ့လိုကျွန်တော်အတေဆုံးနဲ့တေတဲ့လူတွေကြီးကလည်းကျွန်တော်ဘာများမဲ့စိတ်ရလဲဘောเนาะအဲ့အရင်နေကြည့်အဲ့လူတွေကတေတော့တေကြမှာပဲဒါပေမဲ့ အဲ့လိုမျိုးကလူရဲ့အမြင်နဲ့ကြည့်အဲ့လိုမျိုးတည်တဲ့လူတွေကကားနေပြီးတော့မှကျွန်တော်ရှင်တဲ့လူတွေကိုဗာများပေးလေဗာများမဲ့စိတ်ပေးလေလို့ဒီနေ့ကျွန်တော်တို့အတာကိုဆက်အရင်ဆုံးစဉ်းစားပြီးမှနှံ့ကလျာမေးထားတဲ့40ခုခုမြောက်သောဆာလံကျွန်တော်ဆက်သွားမယ်ဒီနေ့တော့ကျွန်တော်အချိန်နည်းနည်းပေးပါလို့ကျွန်တော်ပြတ်ရခံတယ်အဲ့တော့ကျွန်တော်အခုပြောမယ့်ဟာကတစ်ခေါက်ပြောဘူးတယ် ဒါပေမဲ့ဒါဟာအရန်ရေးကြီးလို့နောက်တစ်ခါကျွန်တော်ပြန်ပြောပြပေးရစေလို့ရှင်လုကာခရစ်အခန်းကြီး73ကိုဖွင့်ရအောင်ဒါကျွန်တော်တို့တိတိချာချာလေးကျွန်တော်တို့သိရမယ့်အရာဖြစ်တယ်ဒါကိုလည်းနားလည်အောင်ကျွန်တော်ယုံကြည်သူတွေလှုပ်ထားပါလို့ရှင်လုကာခရစ်အခန်းကြီး73အခန်းငယ်1ကနေပြီးတော့မှ8ထိဖတ်ရင် ရန်ကောင်းတဲ့ကျမ်းစာလေးเนาะရှင်လုကာခရစ်အခန်းကြီး73အခန်းငယ်1ကနေပြီးတော့မှ8အထိကိုကျွန်တော်အဖြည်းဖြည်းနဲ့တေချာချာလေးနားလည်အောင်ဖတ်ပေးပါဒါဟာဘယ်သူမှဖြေတာမဟုတ်ခရစ်တော်ဖြေတဲ့အရာဖြစ်တယ်ဒါကိုကျွန်တော်တို့တေချာလေးနားလည်အောင်ဖတ်ပြီးတော့မှကျွန်တော်တို့ဒီဒါအသေဆုံးနဲ့တေတယ်လို့ကျွန်တော်ပြောတဲ့လူတွေရဲ့
ဘုရားသခင်ကိုယ်တိုင်ပြန်ဖြေတဲ့ဟာကျွန်တော်တို့ဒါကိုအဲဒီနေ့အရင်ဆုံးစဉ်းစားကြရအောင်လို့ထိုအခါလူချို့တို့သည် ရှင်းလားနားလည်လားကျမ်းစာရှင်းနေတာပဲနော်အဲ့တော့ခရစ်တော်ကိုလူတွေကလာမေးတာခရစ်တော်ကိုလူတွေကလာမေးတာမဟုတ်လာပြောပြတာတကယ်ဆိုအင်္ဂလိပ်ကျမ်းစာကြည့်ကြည့်မှာ told ကိုပြောတယ်သူခမ်းသူခိမ်းမဲ့ told ဂျီဇက်အဲ့အဖြစ်ပြက်လေတခုကိုပြောပြတာလူတွေကလာပြီးတော့မှခရစ်တော်စီလာပြီးတော့မှပြလာမင်းဟာတဲ့ ဂါလိလဲလူအချို့တွေရဲ့အသွေးကိုတဲ့မိမိတို့ပူဇော်သောရစ်ကောင်တွေပြောချင်တာကပြလာမင်းကအဲ့ဒီရုပ်တူကြီးတစ်ခုကိုပူဇော်တယ်ဒါမဲ့ရိုးရိုးအဲ့ဒီရစ်ကောင်နဲ့မပူဇော်ဘူးဂါလိလဲလူတွေရဲ့အသွေးကိုတတ်ပြီးတော့မှရစ်ကောင်ရဲ့အသွေးအဲ့ဒီဂါလိလဲလူတွေရဲ့အသွေးနဲ့ ပြအဲ့အသွေးဒီအသွေးကိုလို့ရှင်တို့အသက်ခံနေသိုးပဲကျွန်တော်ကျမ်းစာကိုကြည့်တဲ့အခါမှာယူဒယူဒလူတို့ဂါလိလဲလူရှိတယ်အဲ့တော့ယူဒယူဒဒီမှာရှိတဲ့လူနဲ့ဒါမှမဟုတ်ယူဒဒီမှာရှိတဲ့လူဆိုပါရီရှဲတို့ဇာဒုကဲတို့ဘာလို့ရှိတာပေါ့နော်ဂါလိလဲမှာရှိတဲ့လူတွေလို့ပြောရင်ဂါလိလဲမှာရှိတဲ့လူတွေကတိုက်ပညာမတောက်လို့ပြောတယ်တိတ်အဆင့်တမ်းမရှိဘူးပေါ့ ပြောချင်တာကလူတွေကသူတို့ကိုကြီးလိုက်ရင်လေဘာမှတန်ဖို့မရှိဘူးဒီလူတွေကဟိုစတေတမရှိဘူးလို့ပြောလို့ရတယ်ဒါပေမဲ့ယူရပြီမှာရှိတဲ့လူတွေကတော့ဘာသာရေးလားပညာရေးလားအမြင့်ရှိတယ်ဒါပေမဲ့ဂါလိလဲမှာရှိတဲ့လူတွေကတော့လူတွေကသူတို့ကိုကြီးလိုက်ကြီးလိုက်ရင်ဘာမှမရှိဘူးဂါလိလဲကတော့ဒီကောင်တွေငါးဖန်စားတယ်ဘာလုံစားတယ်ဘာမှဒီလိုပဲရှိတယ်အဲ့တော့အဲ့ဒီလူတွေတချို့ကရစ်အဲ့ဒီပိလမေကသ
zone, papilo tia ra lelu la mirabe. Ima, the cacao noa sends a mire. Luri at the zone tira to condi. Naruja pisilo lu pidala. No? Tru macona lone lu, pidala. Tamwe, tru body lone lule. Edo, kuabe count the lulu, tru macalule, tru macalu, webu be a sort of the yellow chide. Crito, crito, eight chil chila. Low woman pew. Crypto ma pin nine swan in Shila. Pin nine eight in Shila. She, she. But you know, crypto ma pin, hello, Jolakam, and a keen and principle. Gong in Nangan, which no Tuarekama. Gong in Nangan, which no Tuarekama. To know yours, to know me that the Zulu sweating Zoliala. But the way Tuare, the Yelty out here, see, dime, Tuara. I know, to me, Tuare, Matuare, to me, but you did, my pity, John. ไซล่ะปดุเบ้ไซเนี่ยจนก็อ่ะคริปโตอธิกาตัวเช่นก้องไอ้ไหนก็ตัวจองเตี่ยวชื่อสีแดงตัวอ่ะไอ้เนาะคริปโตပြောတဲ့စကားလေးကမင်းတို့ကတဲ့เนาะထိုကဂါလိလဲလူတို့ဒီထိုတို့ခံရတော့ကြောင်းเนี่ยအခြားတော့ဂါလိလဲလူအပေါင်းတို့တဲ့တာ၍ဒီလူတွေကအဲ့လိုမျိုးအသေးဆုံးနဲ့တရားတာမင်းတို့ကဒီလူတွေကအဲ့ဒီအခြားလူတွေတဲ့အပြည့်ရှိလို့ဒီလူတွေခံရတာလားလို့ခရစ်တော်မိတယ်အဲ့လိုမ
ဒီကြောင့်ကျွန်တော်တို့ကဘာမှမဆိုင်ဘူးလို့ပြောတဲ့ခါမှာအသေးဆုံးနဲ့တည်တဲ့လူတွေက ကျွန်တော်တို့ကဘာမှမဆိုင်ပြေလို့ပြောတဲ့ခါမှာအသေးဆုံးနဲ့တည်တဲ့လူတွေကငါတို့ကိုယ်တိုင်လည်းနောင်တမရရင်ငါတို့ကိုယ်တိုင်ကအခုအရှင်တဲ့လူတွေကနောင်တမရရင်မင်းတို့လည်းဒီလိုပဲပြည့်စည်ခြင်းသို့ရောက်မှာပဲအဲ့တော့တည်ပြီးသားလူတွေအတွက်တည်ပြီးသားလူတွေကတော့သူဘယ်ဒီနဲ့ပဲဘယ်လိုပဲဖြစ်ဖြစ် ခွတ်တော်ကကျွန်တော်အဓိကပြောတဲ့စကားကတည်တဲ့လူကအနီးမျိုးမျိုးနဲ့တည်မယ်လေကျွန်တော်အသက်ရှင်တဲ့သူတွေကနောင်တမရရင်ကဲနောက်တစ်ခုကြည့်အောင်အခန်းငယ်၄မှာရှေးလောင်ပြအိုးလဲ၍ပြီးတော့လူတစ်ကြီးရှေ့ရောက်တော့သည်ယေရုရှလင်မြို့သားအပေါင်းတို့တဲ့တာ၍အပြစ်ရှိသည်ဟုတင်ကြတော့ရှေးလောင်တာဝါကြီးကလေပြိုကြတာပြိပြီးတော့မှတည်တာဆက်ရှိရအောင်အဲ့တော့ယေရုရှလင်မှာရှေးတဲ့လူတို့အုံရှိတယ် အဲ့တော့ယေရုရှလင်မှာရှိတဲ့လူတို့အုံရှိတယ်အဲ့တအုံကြီးကမထိပဲနဲ့ဆက်ရှိရအောင်မထိတာအဲ့ဆက်ရှိရအောင်ကအဲ့တအုံကြီးကအပြစ်ရှိလို့တည်တာလားလို့မေးစရာရှိတယ်တဲ့ခရစ်တော်မိတယ်ဒါပေမဲ့ခရစ်တော်ကတာ၍အပြစ်ရှိသည်မဟုတ်တဲ့တင်လို့ရှိသမျှသည်နောင်တအဲ့ဒါကိုနှောက်အောင်ပြောတာလားတင်လို့ရှိသမျှသည်နောင်တမရရင်ပျက်စီးခြင်းတို့ရောက်ကြလိမ့်မည်ဟုငါဆိုတယ်တဲ့ဒီနေ့ကျွန်တော်တ
ကျွန်တော်တို့ကိုယ်တိုင်လည်းအသက်ရှင်တန်လန်းနဲ့နောင်တမရဘူးဆိုရင်ငါတို့လည်းပယ်သွားမှာလဲပယ်သွားမှာလဲဒါဆိုရင်ကျွန်တော်တို့အဓိကကျွန်တော်ဒီနေ့ဗာရေးကြည့်လဲလို့ပြောတဲ့ခါမှာနောင်တဖြစ်တယ်ခရစ်တော်အဓိကဆိုတာနောင်တဆိုတာခရစ်တော်ဒီပြန်လဲလာပြီးတော့မှကိုမားတဲ့အရာတွေကို မားပါတယ်ဆိုတော့လေးစက်ကိုကူမြောက်ကစားလာမှာတွေ့ရလိမ့်မယ်မားပါတယ်ဆိုတော့လေးစက်ကိုကူမြောက်ခရစ်တော်စီပြန်လဲလာပြီးတော့မှအဲ့အမားကနေနောင်တရပြီးတော့မှပြန်မလဲပဲနဲ့ခရစ်တော်စီပြန်ခရစ်တော်ကိုလုံးလုံးအားကိုပြီးတော့မှသွားတာအဲ့ဒါကြည်တင်ခြင်းပဲကြည်တင်ခြင်းဆိုတာနောင်တအရင်လာနော်နောင်တကနေပြီးတော့ငါမားနေပါတယ်ငါမကောင်းဘူးတော့အဲ့တော့ငါကဒီအမားကနေပြီးတော့မှပြန်သွားမှာတကယ်ချမ်းရအောင်ဒီကနေပ
ဖြေပေးတယ်ဆိုပြီးတော့မှအဲ့အပြစ်ကိုအပြစ်ကနောင်တရရမှာအပြစ်ကိုထမလုတ်ချင်းရတကယ်ကြင်ချင်းပဲအဲ့တော့ဒီနေ့ကျွန်တော်ဘာနားလေဖို့ရှိတယ်လို့ပြောတတ်ကမှာအခန်းငယ်6ခု8ရှင်းရှင်းလေးတွေ့ရနော်ခရစ်တော်ဥပမာလေးတို့လူတယောက်ကတဲ့ဥယျာဉ်ကိုစိုက်ပြီးတော့မှတဲ့တင်မောတဖမ်းပြီးတပင်ရှိတယ်ခရစ်တော်ကျွန်တော်တင်မောတဖမ်းပြီးတပင်ကိုချိန်လာဖတ်ဘူးလားဖတ်ဘူးနော်โอเคနော် ไอ้เตมอตะพั้นไม่ได้มีชื่อเลยไอ้เตมอตะพั้นเนี่ยไส้ท่าได้หลูก็ได้ลาไปแล้วมาลาดาอตีก็ล้มอ่ะไม่ถูกเลยบะเนี่ยนี่ด่าซะอ่ะเนี่ยอเปนนี่ไปโหไส้ท่าพี่รออไอ้อเปนก็ต้องเนี่ยลงๆบาอตีมาไม่ใช่แต่ขาจ้ะรอเด้ฮะไอ้อุ๋ยเห็นซะหูบาเปล่าเลยขุบปลายเด้ขุบปลายขุบปลายหลูเปล่าได้กันมาดีอเปนก็ อลหัตตะเวมีโกนอกเสร็จตาเนาะคริสต์ก็เลยมีโกนอกเสร็จคุณน่ะนึกว่าเนาะอติซ้นเนี่ยเตยได้หลูฉิฉินไปอีอุบมาคริสต์ก็บอกว่ามีโกนอกเสร็จเด้ไอ้อ้อคุบปลายหลูบอกได้กันมาอุ๋ยเห็นซ้องก็บาบอกเลยยะคุนี้ฉิบาสิตะเน็ดหลอกท้าบ่อูตะเน็ดสว่าเมียนล่ะตะเน็ดสว่าจาลาเมียนล่ะเมียนเด้ไอ้เมียนๆนี่ก็ตึกหยอดตรงนี้ซ้องยาได้อุ๋ยเห็นซ้องก็อุ๋ยอุ๋ยตรงนี้ ตรงนี้ลงๆซ่องเนี่ยอู้หิงซ่องก็อู้หิงอู้หิงตรงนี้ตรงนี้ลงๆซ่องเนี่ยอู้หิงရှင်ก็ดิเป็นอ่ะตีไม่ตีโหลเข้าปลายだแม้อู้หิงซ่องก็บอกเลยตะเนี่ยหลอกจะท้าบ่อูเนี่ยงาไอ้หมี่จี้โหลนี่ตุ้ยอเป็นปัดเลยมางาตู้ซั่วพี่รอเด้งานัวชี้แท้แม้กว่างาเยล้อมแม้กว่าเนาะไอ้หรอไอ้ตะเน็ดแท้มาตีกองตีไหนบ่าเด้ตะแกล้วล่ะไอ้ตะเน็ดแท้มางาปุ่ยเปลี่ยนแล้วมามาตีแก่หยังบ่ารู้แลไอ้หรอดีนี่พญาทิก
Eh, nang dah ya, kau ini piaga cun lu pi dah, tenip ber. Just for 1 year ber. Eh, di tenip leh cun lu, palu mian, cuma tetep mian, cun lu tung chan ni, cut down ni, no jeng dah deh mah, cep lai. Tiri, di luar ni kan, di bila macam lu, yang kau ni mesti cukup begi dah cun lu, nang dah ya bila. Cun lu mana nang dah meyai. ที่เพี้ยสีเดียร์แล้วจนนั่นเลยตัวยาอุมาเบลูกคริสต์ก็จะดีไปแล้วเพี้ยเด้ทีนี้จนนั่นว่าอาลงว่าพี่ยาเอวยินเดมาเต็มหมดตะพังมีตะเพียงสีเพี้ยเด้เอ้ยพี่ยาก็เจสุโรเนติลูติตา
ဒီသမီးတနေ့လောက်တော့ငါချားအောင်မကွာငါကြူပြင်းအောင်မယ်ငါနှုတ်ဘတ်တော်နဲ့ငါကြူပြင်းမယ်ငါအချင်းချင်းတနေ့ငါကြူပြင်းမယ်ငါကျေစုတော်နဲ့ငါဆွဲမယ်ဖျားခင်တနေ့အိတ်စတိုင်လုံးလိုက်တဲ့အခါမှာကျွန်တော်ကဒီတနေ့ထဲမှာမှကျွန်တော်ကဒါမရှိဘူးဆိုရင်ဆုံးရှုံးမှာပဲလို့ခွတ်တော်ပြောတယ်အဲ့ဒါကဒီတေဆိုးတွေတေတဲ့ တယ်လူတွေကနေပြီးတော့မှဒီလူတွေကိုဘာသွားပြောလဲဒီလူတွေကအပြစ်ပေါ်လို့လို့သိတာမဟုတ်ဘူးခွတ်တော်ဘယ်လို့မှမပြောဘူးခွတ်တော်ပြောတဲ့လူကကျွန်တော်တို့ကိုပြောနေတာဒီနေ့ဒါကိုနတ်ကလျာတည်တဲ့ဟောနော်အသေးဆိုးလို့ကျွန်တော်တို့လူအနေနဲ့တော့ပြောလိုက်ရတယ်ဒါပေမဲ့သူစီကနေကျွန်တော်တို့ နောင်တဆိုပါလေနောင်တဆိုပါလို့ဒါလေဘောလုံးမဟုတ်နော်နောင်တဆိုပါလုံးလို့ပတ်ချလဲနေတာမဟုတ်နောင်တဆိုတခါတည်းတလဲပဲလဲတာမားတဲ့ဟာတွေကတလဲပဲလဲခရစ်တော်စီရောက်သွားပြီးတော့မှအဲ့အမားကိုပြန်ပြီးထတ်မလို့မားတယ်နော်မားတယ်ဆိုတဲ့ကိုသိပြီးတော့မှဘုရားကြီးချက်ချင်းပြန်လဲတာနောက်တစ်ခါအဲ့ဒီမသွားဘူးဘောလုံးကိုဟိုပတ်ချလဲနေတာမဟုတ်ဘူးအဲ့တော့နောင်တဆိုတခါပဲအဲ့ဒါကဲတင်ခြင်းပဲအဲ
零零零零零零的端呢，就弄的脑那么样的五六九年，哎呦，今天啊，对，啊，母妹慢慢慢的吧呢，就那母妹慢慢的哩，就弄的小妹小妹，哎呦，就弄么小妹从那边上，可多倒闭，倒就弄乌马里闭的，哎呦，就弄啊，你看看，都路地路，都路个阿路皮路，过得别死啦啦，这个咯，过两马都路的。No, tao chun lu mien bo lu de. Da ma ma mien chun lu le li. Sin ma pi yu no. Okay, 49 ku myaw to sa lan ko chi ya a, yan kaung ne chan sa li no. Ai lo, di chan sa ga chun lu ma phie bi me. Chun lu tu ko ma phie kae bi me. Ni ne tu shin ni bi no, chun lu a yun ne. A na ku do 49 ku myaw to sa lan a pa ngai tik ka ni le o tu yin tu pha chi ya lu mya a paung do.咱现在表达啦，路里阿龙哪种嘛嘞？你妈讲啥的嘛？哎呦，面缺瓦多都鲜多都，哎呦，面里表达嘛，阿白有的话面不讲啥的嘛？路哎，海里表达，内面内内里的路边皮皮，面面路面面里的里边皮皮，长大路边鲜路边，阿龙表示那个路阿龙哪种嘛嘞？这讲啥喏？路阿龙哪种嘛嘞？该讲喏。把车标来了，就那记者干嘛？看哎，哪个呢？给我拍照喏，看人手都干了哪？都是爱慕的，我个玩多嘞，我的白将照样你呢。偷偷的过啥个过啥月，过时间伢都将我抓到嘞。明明一个个白度伢阿林么越难，越样破个偏得看来么别难。都罗得为你越样破几拉为伊，多偏越心胸脸那样伊，越脸心面得心呀伊。不杀亲都没有呀！对嘞，路也在为你好嘞，喏，讲啥嘞嘛？都表达信息嘞呗。路也在为你啊，谁在奥沙这个马龙摆满了围路呀啦，围路呀啦，不都嘛嘞？明明你一个不路嘛围路，没呀不嘞？这个路，哎围，在为你个围嘞，路表达干嘛？讲啥嘞嘛？围嘞，一心一面，一心围，把路围干，路表达干嘛？一心一面，一心无嘞。前面在喜欢的那个哭个，不杀钱不要不的。哎，那个鱼干呀？哎呦，路也喂你啊！就那八一万信息鱼都没要不的，他说就那妹妹，八片了就那肉个，路也喂你个，八年嘛喂都没要嘞。不要放心啊，好的，那把面打的打标么嘞？把片嘞，搞不住。好的，培养毛主任查的，为你们咯，哎，百姓啊，偏么冤么钱，不都骂冤咯？没有 ，OK， 他说，喏 ，OK， 哎咯，这个路的，么冤无所谓，就那生命，但现在阿将来，么是有报杀钱，有断的嘛？哎咯，路里阿龙哪种话的？哎呦，咩啊，
အကျွဲဝချမ်းသာတဲ့သူဆင်းသူအလုံးတကဘာလုံးနားထောင်ခိုင်းတာအဲ့တော့ငါတို့ပထမဆုံးအမှန်တရားတစ်ခုရှိတယ်ကျွန်တော်အသက်ဝိညာဉ်ကိုဘယ်သူမှယွေလို့မရဘူးကျွန်တော်ဘာကြီးပဲရှိရှိဘယ်လောက်ပဲချမ်းသာချမ်းသာဘာပဲစိတ်သက်ရှိရှိဘယ်သူမှကျွန်တော်တို့အသက်ဝိညာဉ်ကိုယွေလို့မရဘူးဆိုတာကိုကျမ်းစာကဖော်ပြပါတယ်โอเค ခဏဆောင်အဲ့နာမခဏလေးရပြီတော့မှမိမိဆိုတဲ့စကားလေးကိုဆင်ခြင်ဖတ်ကြည့်အောင်နော်မိမိတို့ဥစ္စာကိုမိမိတို့အိမ်သည်မိမိတို့နေရာသည်လဲမိမိတို့စိတ်သည်လဲမိမိတို့နာမမိမိတို့ပါသောသောလေးမိကိုမိမိတို့စိတ်သည်ရှိတာတို့ရတွင်လူသည်ဂုံပြေ၌မတီမနေတာ ပြည့်စည်ခြင်းတို့ရောက်တတ်သောတရိစ္ဆာန်နှင့်တူတယ်အဲ့မှာကျမ်းစာထဲမှာကျွန်တော်ဖတ်တော့အရင်အရင်တွေ့ရတယ်တော့မိမိတို့ဥစ္စာတဲ့မိမိတို့အိမ်တဲ့မိမိတို့နေရာတဲ့မိမိတို့နာမတဲ့အားလုံးကိုကြီးပဲเนาะအဲ့တော့ကဘာပေါ်မှာကြီးလိုက်တဲ့အခါမှာမသေးတဲ့လူရှိလားမရှိဘူးအားလုံးပညာရှိလဲသေးတယ်အဲ့တော့ပညာရှိသေးတယ်ဒါမှမကျမ်းစာထဲမှာလေမိုက်တော်သူအင်္ဂလိပ်မှာ foolish နောက်တစ်ခုကfoolishလို့ပြောတဲ့အခါမှာဟိုခရစ်တော်ပြောတဲ့အာအဲတဲပေါ်မှာစောက်တဲ့အိမ်ကြောက်ပေါ်မှာစောက်တဲ့အဲ့ဒါလို့သူ foolish လို့တုံတာနော်အဲ့တော့တရိစ္ဆာန်သဘောရှိတယ်လို့ပြောတဲ့အခါမှာသူက senseless တယ်senseless လို့ပြောတဲ့အခါမှာကျွန်တော်ဘာနားလဲစင်ကျင်တုံတရားမဲ့တယ်လို့နားလဲရတယ်နော်ကျွန်တော်တရိစ္ဆာန်ဒီဒီမှာတရိစ္ဆာန်လို့ပြောတာလဲကျွန်တော်လေးသားရဲလို့တုံးချင်အင်္ဂလိပ်ကျွန်တော် b ဆိုတုံးတာနော် b e a s t b ဆိုတုံးတာ b ဆိုပြောကျွန်တော်ဘီဆိုပြောရင်ကျွန်တော်ကတရိစ္ဆာန်လို့ပြောရတယ်တားရဲလို့ကျွန်တော်သူတယ်တားရဲကဘူးနားထောင်လို့ကောင်းတယ်เนาะအဲ့တော့လူတွေကပညာရှိတဲ့လူလဲသေတယ်တဲ့ယူတယ်ဘာမှအနာကအတွက်မစင်စားတဲ့လူတဲပေါ်မှာပဲအိမ်ကိုလွယ်လွယ်လေးစောက်တဲ့လူတစားရှိရဲ့နောက်တစ်ခုက senseless ဘာမှစင်ကြင်တုံချမရှိဖြစ်ဖြစ်မင်းဖြစ်ရင်လည်းဖြစ်မဖြစ်ရင်လည်းနေငါနဲ့ငါနေချင်းလို့နေမယ်သွားချင်းလို့သွားမယ်အဲ့လိုလူတစားရှိတယ်အဲ့လူတွေအားလုံးတော့တေချရရတယ်တဲ့နော်အဲ့တော့အားလုံးစင်တဲ့အခါမှာလည်းတေချတာတခုကမိမိတို့ဥစ္စာကိုသူတပါးနိုင်ချန်တာကျွန်တော်ဘာပဲရှိရှိဘာပဲပိုင်ပိုင်ကျွန်တော်တေသွားတဲ့အခါမှာကျွန်တော်ဥစ္စာကျွန်တော်ချန်ထားခဲ့ရတယ်နောက်တစ်ခုမိမိတို့အိမ်ဒီလ
กูโซเรเนียเนี่ยตูรู้อั่วจั่วฉาวะละเวกูมาเวอะเต้ซงเนทุ่งกูมาเวตูรู้บัวซงเนไม่ใช่หรอเตบิ้งไอ้มาเวซงเนไอ้တော့နောက်ဆက်ပြောတယ်မိမိတို့နေရာဒီလေလူမျိုးအစဉ်ဆက်တီလိမ့်မိကျန်တာတော့မိမိတို့နာမဒီလေမြေပေါ်မှာကြော်စောလိမ့်မိဟုသူတို့စိတ်ထင်ကြတယ်အဲ့တော့အဲ့ကျန်တာက เนี่ยมาลุอะไรยีราไปมั้ยล่ะอังกฤษเจ้าน่ะมาบ่ได้เบ้เลยดิบ่มีจี้โหเด้มีจี้โหตรุ่นนำเมเนี่ยเปวยท้าจ้ะเลยโอเคหลูฤาก็หลูฤาก็มีจี้โหหาตางัดนำเมเนี่ยอหนีบ่เปวยท้าเลยไดแม้เนี่ยเตตัวได้กะมาไอ้มีจี้เตตัวได้ยะล่ะไอ้มีจี้ก็บ่ดูวินนี่แหละอฉาหลูฤาวินนี่ล่ะไอ้တော့ကျွန်တော်တို့ ပြောတယ်ငါဥစ္စာမိမိတို့ဥစ္စာတို့မိမိတို့အိမ်တို့မိမိတို့နေရာတို့မိမိတို့နာမရှိလားရှိလားတကယ်တော့ဘာမှလူမရှိဘူးဒါပေမဲ့ကျွန်တော်တို့ကအဲ့ဒါကိုပိုင်တယ်လို့ကျွန်တို့နိုင်တယ်လို့ကျွန်တို့ကွန်ထရိုးလုပ်နိုင်တယ်လို့လုပ်တယ်အဲ့တော့ကျန်းစာထဲမှာနတ်ကလျာမိတဲ့ကျန်းစာဒီနေ့ကျွန်တော်လေအဲ့တူတည်တဲ့နေ့ပဲကျွန်တော်သူ့မက်ဆေ့ကိုဖောက်လို့ကျွန်တော်လုံးဝစိတ်မကောင်းသူမိတဲ့ကျန်
ကျွန်တော်တို့ပြန်တက်တက်ရွေးပြောတာအဲ့တော့ဒီနေ့ကျွန်တော်တို့လူရဲ့အသက်ဝိညာဉ်ကအစင်မြတ်အသက်ရှင်ဖို့အတွက်ပုံစက်ခြင်းမရှိဖို့အတွက်ကျွန်တော်တို့ကိုရွေးနိုင်တဲ့သူတူပဲရှိရယ်သာဝရဘုရားသခင်ဖြစ်တယ်ဘာဖြစ်လို့သူပဲရွေးနိုင်လဲပြောတဲ့မှာသူဖန်ဆင်းတဲ့ဝိညာဉ်မျိုးလို့သူပဲရွေးနိုင်တာဖြစ်တယ်ကျွန်တော်တို့ပိုင်တဲ့ဥစ္စာကျွန်တော်တို့ပိုင်တဲ့အိမ်ကျွန်တော်တို့
Saru no, ini ni ada macam tu memori dari semua. Macam tu abis. Bahaya ni tu dia, senseless. Bama, senjeng tu macam macamu, buah gulai gulai lepas cabai, macam ni cintu ni dah, macam tu nak lihat ini.
ဒါလေးကိုကျွန်တော်စဉ်းစားဆင်ခြင်နေမှာကျွန်တော်အသက်ဝိညာဉ်ဟာဘလောက်တန်ဖို့ရှိလဲဆိုတော့ကျွန်တော်ကြည့်အောင်เนาะโอเคဒါဆိုကျွန်တော်စက်3ကနေပြီးတော့မှအခန်းငယ်15ကိုကျွန်တော်ဖတ်ကြအောင်เนาะအခန်းငယ်စက်3ကနေပြီးတော့မှ15 ရဲ့ရဲ့ကြီးတဲ့ဆက်ငါ့ကိုကြည့်ကြည့်ဖတ်ပေးငါ့ကိုမူကားငါ့ကိုမူကားဖျားခင်ကြီးတော်မူသောကြောင့်ငါ၏ဝိညာဉ်ကိုမရဏနိုင်ငံကြီးဘုမာကြီးတော်မူမည်တွေ့လားအဲ့ဒါနဲ့ကလေးအခုရှင်းသွားပြီနော်ကျွန်တော်ဝမ်းတာတယ်အဲ့တော့တရားတွေကိုကျွန်တော်မက်မောနေတဲ့အခါမှာတဲ့ကျွန်တော်မက်မောရုံမကကျွန်တော်ကျန်တဲ့အပတ်ကမျိုးဆက်အကြောင်းပြောတယ်နော်ကျန်တာလည်းမှာထို့သောပြုမှုချင်းရာသည်သူ
bu, pin lari, ai tami di kama, ai au lai lala. Ai no, nau sone, to turu gare, to mia gedu, marana nanga nai chata yui, pe mi, sami. Kala ma chama mi mi pia ma to turu di, ema chanza rema, au su yali mi li pia rama chonu, jambi shi yang pia wen, kala ma chama mi mi pia ma to turu di, di lu de bu. ဒီပြည့်စည်တဲ့လူတွေကိုအုပ်ဆိုးရလိမ့်မယ်တဲ့နော်အဲ့တော့မနနာနိုင်ငံဒီသူတို့ရဲ့နေရာဖြစ်တဲ့ဒါဝိမဲ့ငါ့ကိုကြတော့မတူဘူးတဲ့အဲ့ဆာလောင်ဆရာရှင်လည်းပဲဒီလိုမဲ့မောင်းနေတဲ့လူတွေသွားတဲ့လမ်းမှာတလန်းဒါပေမဲ့ငါ့ကိုကြတော့တဲ့ဘုရားသခင်သိမ်းယူတယ်တဲ့ငါ့ဝိညာဉ်ကိုမရဏနိုင်ငံတကူမှာယူရင်အင်္ဂလိပ်ကျမ်းစာထဲမှာဗာပြောလဲ But God will redeem my life from the grave ငါ့ကိုကြတော့ဘုရားသခင်ကဂူထဲမှာဘယ်တော့မှမထားဘူးငါ့ကိုဂူထဲကနေယူရင်းနှုတ်တဲ့ဘုရားသခင်ဖြစ်တယ်လို့တဲ့ He will surely take me to himself ငါ့ကိုသူ့စီကိုအမြဲဆွဲခေါ်ဦးမယ်တဲ့အင်္ဂလိပ်ကျမ်းစာဘက်မှာကျမ်းစာတဲ့ပုံပြီးလေးနဲ့တဲ့ဘုရားသခင်လူတွေကမဲ့မောတဲ့သူတွေကိုယ်နာမကိုပဲကြိုးစားတဲ့လူတွေရဲ့ပလန်ကဂူမှာပဲဆုံးပြီပဲငါ့ကျတော့အဲ့လိုမဟုတ်ဘူးတဲ့ငါ့ကိုဘုရားသခင်ကဂူထဲကနေဆွဲထုတ်ပြီးတော့မှသူ့စီကိုအရောက်ဆွဲခေါ်မှာတဲ့ကျွန်တော်ဝင်မြောက်ဝန်တာကြရှိပါတယ် ကျွန်တော်ဝင်မြောက်ဝန်တာစရာရှိပါတယ်ဖျားသခင်ဒီနေ့ကျွန်တော်ကိုယ့်ကိုယ်ယုံကြည်ရတာဟုတ်ကကျွန်တော်တို့အတွက်ဘာမှဟိုတော်တော်လေးဟိုဘင်္ဂူတောင်းထောင်ယေရှုတရားပဲမှာဖြစ်တယ်အဲ့တော့ကုနာတော်ကကျွန်တော်ပြောပြီးအသေးဆုံးနဲ့တည်တဲ့လူတွေလို့ပြောလို့ရအဲ့တော့ကျွန်တော်ဒီလူပဲပြောရရအောင်เนาะတည်တဲ့လူတွေကကျွန်တော်ကိုမက်ဆေ့တစ်ခုပေးတယ်ပထမတစ်ခုကအာတမသိကျန်တဲ့မှာချင်းကျွန်တော်
ကျန်းစာအရန်ရောက်လာပါပြီကျွန်တော်တို့၁၆ကနေပြီးတော့အဆုံးထိဖတ်ရအောင်၄၉မြောက်သောဆန္ဒပိုင်ငယ်၁၆ကနေပြီးမှ၂၀ဒီဖတ်ရအောင်သူတို့ဘာသည်တင်းဒီမစိုးရိမ်နေထိုးသူသည်တေတော့ကဘယ်ဥစ္စာများမပါရသူဤကုန်သည်သည်သူနောက်သို့မစင်ရ ထိုသူသည်အသက်ရှင်စဉ်အခါမိမိဝိညာဉ်ကိုကောင်းကြီးပေးကြ၏မိမိအကျိုးကိုပြုစုတော်အခါသူတို့ဘာတို့သည်ချီးမွမ်းတတ်ကြ၏သို့တော်လည်းသူသည်သူ၏ဘိုးဘင်းအမျိုးရှိရာသို့သွားရလိမ့်မည်ကာလအစဉ်ဆက်သူတို့သည်အလင်းကိုမမြင်ရကြဂုံဒီယေနှင့်ပြည့်စုံတဲ့ပညာတတိမရှိတော်သူမည်ဒီကဖြက်စီးခြင်းသို့ရောက်တတ်သောခရစ်တော်အဲ့ဒါကိုပြောတာ မင်းတို့ကိုယ်တိုင်မှနောင်တမရအောင်ဆိုမင်းတို့ဒီလမ်းသွားအောင်ပါပဲအဲ့တော့တစ်ခါခါအရန်ချမ်းသာကျွယ်ဝတဲ့လူတွေကိုကြည့်တဲ့အခါမှာတဲ့မင်းတို့ဘာမှမစိုးရင်ပါနဲ့တူတည်တဲ့အခါမှာအဲ့သူ့ဥစ္စာတွေကသူ့နောက်ကိုတစ်ခုမှမပါဘူးတဲ့အရန်ရေးကြည့်တဲ့ကျမ်းစာကအပေဥစ္စာများမပါရတဲ့သူဤကုန်တည်သည်သူ့နောက်တို့မဆင်းသက်ရတဲ့အဲ့ဒါကျမ်းစာဒီစင်းလို့သုံးတယ်အဲ့တော့ကျွန်တော် တည်တဲ့အခါမှာဒီလောကီပစ္စည်းတွေကိုတတ်မဲ့တဲ့အခါမှာအဲ့လူကအထက်ကိုတက်သွားတာမဟုတ်ဘူး။ဟုတ်ကဲ့တဲ့သွားတာလေ။အောက်လို့ပြောရင်ပဲနေရလဲ။
Merana. Memore kama. Noka yuma. Takare. A sunslet. Bama singing don't yan. Maybe don't need a kama. Now so ain't you got. I was here. Ain't you got. But now we're going to the issue. But now we're going to the issue. Ain't you yet going to the elevator? Do not lay loyala. Tama ain't you to other land of the other. Same that one. No. No. A saying. A saying is aborted. A design or a uja. ไอ้หลอเด้ไอ้หลูอ่ะเด้ฮ่าตูยังจ้างน่ะจ่วยว่าหลูง่าบ่พยาธิคินอ่าง่าอย่างกองจีขันซ้าแล้วตูเมียงกองเมียงเลยแม่เด้หลูเด้ก็เลยตู้จี้บ่มาดีหลูก็จ้างน่ะจ่วยว่าเด้ห่อเด้เมียงพยาธิคินกองจีพี่ล่ะซอรี่เบ้หมอจ้างน่ะเด้มาดีหลูดิเลยดีหลูก็บ่ลောက်เป้จ่วยว่านี่เด้ตูเลยไอ้โบเบ้รู้ตั้วเด้ลั้นเบ้ตั้วยะอุ้มมาเบ้เอ้อจ้องที่จ้างอ่ะซ้องจ้างซ่าเลยอ่ะกองตีนี่ปี้ส่งเลย A man who has riches without understanding is like the beast that perish. Go ဖြစ်တဲ့အရာပေါ်မှာဘာမှစင်ကြင်တုံတရားမဲ့စွာနဲ့နေတဲ့လူတယောက်ဘာဖြစ်နေလဲဝင်တော့ကိုဖြစ်တဲ့အခြေအနေဘာမှမစင်စားမစင်ကြင်မဲနဲ့နေတဲ့လူတယောက်ကဘလောက်ပဲချမ်းသာကြွယ်ဝနေပါစေတဲ့ဒီလူကနောက်ဆုံးသားရဲ့ဒီဆုံးတက်ရတဲ့လူပဲအဆုံးတက်လိမ့်မယ်အဲ့တော့ကျွန်တော်တို့ဒီနေ့အတိတ်ကကျွန်တော်မေးရှင်းတဲ့မေးခွန်းတစ်ခုရှိတယ်ဘာဖြစ်လို့ဘုရားသခင်ကဒီနေ့ထပ်တိကျွန်
no, the Why me? So the car is not done. Ah, what time of a little here? No, not clear. How will you do your loop? Do your malloop here, Ale. But we know, do your mallo eat these one as the other. Ah, but we know, not your mother, you know, metala. Pay attention. Pay attention. Hey, Mego, why me? Why he? Why she? You know, better my mele. Huh? Look how you're dead. Look how you're dead. Now, what I say, you know. Huh? Simply let it in, hold it up. General Uma, little cook your yam. Agazan Maja, she did. Eh, Agazan Maga, Anna, made she did. Two jam, eh, Agazan, do you got like Luja? General, ah, Namme, a DJ, listen about us that I jump of you. Uma, you not on. Eh, Agazan Ma. Oh. นามเมโกไรจี้เตตู่จ้องเลยตู่อะมายดิไอ้หลุสุดิอะมายยะตอลงลูกไอ้ตู่จ้องเลยไอ้อังสาหลุไล่ลงจ๋าเลยดังแม้ไอ้หลุก็เลยไอ้หลุก็บาผิดตัวเลยนอกซุงไอ้ไอ้เจ็ดผิดตัวคู่กันอาจะสิมุยกาผิดเลยไอ้หลุดิก็ตู่ตั้วมีเลยมีกว่าไอ้หลุอองมีนี่ล่ะมีไอ้หลุผิดนี่ล่ะมีบาผิดดิยอก็มีตะมาผิดยะล่ะรู้สึกไงที่จะตั้วมีล่ะตู่ผิดได้มีก็ตะคู่เว้ยสิเด เนาะผิดได้อย่างยังก้าวเนี่ยตู่เปลี่ยนผิดได้ผิดเลยอ่ะงาเด้งาเด้งานามเมจี้ได้เฉยงากองซ่าได้เฉยนูก็พยาธิคิงงาเอ้าพยาธิคิงงาก็บ่รู้ชี้แม่ก็เลยงาตะค้ามาบ่มีแก่วูเด้บ่มีแก่วูโกรงาทีโลผิดโลบ่รู้ผิดโลอัตเสินเนี่ยก็เลยงาบ่รู้ผิดโลนามเมงาบ่รู้ผิดโลนามเมจี้เนี่ยก็เลยงาบ่รู้ผิดโลก้องซ่าเนี่ยตะค้ามาบ่มีแก่วู ไอ้เนาะงาทุกข์ยောက်แต่เฉิงจังมางากูเราก็ควายมีลูกตัวมีงาเป็ดเตียมเลยวายมีลูกပြောတာကမှာကျွန်တော်ကတစ်ခေါက်တစ်ခေါက်လीကျွန်တော်ကဟိုဒုက္ခရောက်တဲ့အချိန်မှာမေးတာတကယ်တော့မဟုတ်ဘူးအစင်ပြတဲ့အချိန်မှာအရင်မေးရမှာကိုရောငါ့ကိုဒီနေ့အသိန်းတော်မှာစัญญမမာနဲ့ဘာကြောင့်ထားနေပါလိမ့်လို့အရင်ဆုံးမေးပါဟိုစက်ကစစ်ချင်တာလားကိုရောတောင်းမို့ရင်ဘာလုတ်ချင်ဘာလုတ်စစ်ချင်တာလဲ ကျွန်တော်ဘာလုတ်ခိုင်းစေချင်လို့ကျွန်တော်ဒီနေ့စัญญမမာနဲ့ဝိုင်းပြီးစမ်းမာတဲ့အချိန်မှာမေးပါမစမ်းမာတဲ့အချိန်မှာဝိုင်းပြီးသွားမမေးနဲ့စိုးလိတ်ထူးလိတ်အဲ့တော့ကျွန်တော်ဝိုင်းပြီးလို့ဒီအချိန်မှာကျွန်တော်မေးရင်နောင်ကြရစရာအကြောင်းကျွန်တော်တို့မှာရှိပါတယ်ရှိပါတယ်ဝိုင်းပြီးဒီနေ့ ဒီတဲ့လူတွေကနေပြီးတော့ကျွန်တော်တို့ကိုစကားတစ်ခုပြောတယ်ခွတ်တော်အားဖြင့်ကျွန်တော်တို့စကားပြောကျွန်တော်တို့အားလုံးရှိတဲ့နေရာတိုင်းမှာရှိတဲ့လူတွေအားလုံးတောင်းတရဖို့ရှိတယ်အဲ့တောင်းတမရအောင်ဆိုကျွန်တော်အဲ့ပြည့်စည်ခြင်းလမ်းကိုသွားအောင်ပါပဲကောင်းတဲ့နိုင်ငံကကျွန်တော်ရလို့ကျွန်တော်တောက်တော်ပြုံကြီးဆွဲသွားလို့ရတဲ့နေရာမဟုတ်ဘူးအဲ့တော့ကျွန်တော်တယောက်ချင်းစီတိုင်းကကျွန်တော်တောင်း
ကျွန်တော်ပျက်စီးခြင်းမရောက်ဘူးဆိုတာခွတ်တော်ပြောသလိုအဲ့တော့ဒီနေ့အာနောက်တစ်ခုကကျွန်တော်နားလေရတဲ့အခါကျွန်တော်အသက်ရှင်တဲ့အခါမှာဟိုဘလောက်ပဲပညာရှိရှိဘလောက်ပဲအာစိတ်နေပါစေပြင်တော့အမှုမဲ့အမှတ်မဲ့ပညာမဲ့ကဲတော့အသက်မရှိဘူးဖြစ်ပါလေပညာမဲ့ကဘယ်တော့မှဟွိုင်းပြီးမမေဘူးသူကောင်းစားနေချိန်မှာဘယ်တော့မှဟွိုင်းပြီးမမေဘူးဒီနေ့ကျွန်တော်ကိုကိုကိုအကျမ်းမာတုံးโอเค ကျွန်တော်ကျမ်းမာတော့လုံနိုင်တော့သွားနိုင်တော့စားနိုင်တော့ဆိုနိုင်တော့ကနိုင်တော့နော်လုံနိုင်တော့ဝိုင်းမီမေးပါကိုရောငါ့ကိုဒီနေ့ကျမ်းမာမှာနဲ့ကိုရောဘာကြောင့်ထားနေပါလဲကိုရောငါ့ကိုဘာဖြစ်လို့ဒီနေ့အသက်ရှင်နေထားနေပါလဲလို့ကျွန်တော်တို့ကိုကိုကိုအရင်မေးပြီးတော့မှနောက်ဆုံးဘုရားသခင်အတွက်ဘုရားသခင်ဖြစ်စေခြင်းနဲ့နောင်တတဲ့ကျွန်တော်အသက်ရှင်ဖို့ရှိပါတယ်ဆက်ငါ့ကိုလေးဆက်ကုကုမ
င်ရှင်ကိုမရဏနိုင်ငံတကူမှာရွေးတော်မူမည်ရွေးတော်မူမည်ဒါပေမဲ့ကျွန်တော်တို့ဘာရှိဖို့လိုလဲလို့ပြောတဲ့ခါမှာကျွန်တော်တို့ရှိဖို့လိုတယ်နောင်တမရှိဘဲနဲ့ငါ့ကိုရွေးမယ်လို့သွားမပြောနဲ့ sorry ပဲကျွန်တော်နောင်တအဲ့တော့နောင်တရကြလောနောင်တရကြလောလို့ခရစ်တော်ကြွလာမကြွလာကြမှာယောဟန်အဓိကဘာပြောလဲကောင်းကင်နိုင်ငံတည်လူနေပြီဘာရလဲနောင်တရကြလောအဓိကကောင်းကင်နိုင်ငံသွားရှိလို့ဒါရှိဖို့လိုတယ်ဒါမရှိရင်ဘာမှမရဘူးကျွန်တော်တို့အဲ့တော့ဒီနေ့အသေးဆုံးနဲ့ဆင်းရဲလူတွေကျွန်တော်တို့ဘာပြောလဲနောင်တပြောပါတယ်နောင်တရကြပါရှိတဲ့လူတွေကျွန်တော်အဖာဝင်ကျွန်တော်ဒီမှာရှိတဲ့ကျွန်တော်အတင်းသားတွေဟိုပြောတာပါကျွန်တော်လည်းနောင်တရဖို့ရှိတယ်နောင်တရပြီးတော့မှအသက်ရှင်ပြီးတော့မှဘုရားသခင်ကကျွန်တော်ရဲ့ဝိညာဉ်ကိုရွေးပြီးတော့မှကျွန်တော်ကိုသူ့စီအမြဲဆွဲခေါ်သွားမယ့်အချိန်ကိုကျွန်တော်နောင်တနဲ့စောင့်ကြရအောင်အဲ့တော့ကျွန်တော်တို့အသက်ရှင်ချိန်မှာကျွန်တော်ကို why me ဒီနေ့ပဲမိမှာဘာကိုတော့ငါ့ကိုဒီနေ့ပါကြောက်ထားပါလိမ့်ငါ့ကိုဒီနေ့ဘာဖြစ်လို့ချီးမြှောက်ပါလိမ့်ငါ့ကိုဒီနေ့ဘာဖြစ်လို့ကျမ်းမာခြင်းပေးပါလိမ့်လို့ကျွန်တော်စောစီမိပြီးတော့မှအသက်ရှင်ကြရအောင်နှက်ကလေးကတော့ပြီးသွားပြီနော်အဲသူဒီကျမ်းစာကိုသူကျွန်တော်မေးလို့ကသူမရှင်းခဲ့ဘူးသူနားမလည်လို့မေးတာဒါပေမဲ့သူကဘုရားရှိခိုးမှာသူအားလုံးရှင်းနေပြီ။ဘာဖြစ်လဲသူရဲ့ဝိညာဉ်ကိုသူရေးသွားပြီလေလို့ပြောတဲ့ကောင်ကသခင်ယေရှုခရစ်တော်ရေးသွားသူအားလုံးရှင်းသွားပြီ။ကျွန်တော်လည်းအားလုံးရှင်းဖို့လိုတယ်။အဲ့တော့ကျွန်တော်မတည်ခင်ပါ။ဘာနီးနဲ့တည်မလဲကျွန်တော်မသိနိုင်။ဘာမဆိုဖြစ်နိုင်တဲ့လောကအတိုင်းမှာကျွန်တော်အသက်ရှင်တော့ပညာရှိရှိနဲ့တိရစ္ဆာန်လို့ဟောလို့တားရဲလို့ senseless နော် foolish ကျွန်တော်အဲ့လိုမျိုးအမှုမဲ့အမမဲ့ဆင်ကျင်တုံတရားမဲ့ပြီးတော့မနေဘဲနဲ့ကျွန်တော်ကောင်းကောင်းမွန်မွန်ဖခင်အဲ့လိုရှိတဲ့နောင်တနဲ့အသက်ရှင်ပြီးတော့မှကျွန်တော်ဆက်လက်သွားလာကြရအောင် why me ဒီနေ့ပဲမိမာလို့ခဏဆုတောင်းမယ်ကိုရောဖခင်ယေရှုတင်တယ်နေ့ဒီနေ့ထက်တန်ကိုရောသားမီးတို့ကိုအသက်ရှင်ခွင့်ပေးပါတယ်ယက်တိုင်ဟာတကယ်ပဲကိုရောယေရှုတော်နဲ့ကိုယေရှုတော်ကြောင့်သာသားမီးတို့အသက်ရှင်ရတာဖြစ်ပါတယ်ဒီတည်သွားလူလည်းတည်သွားပြီသေးမယ်လူလည်းရှိအောင်မယ်ရှိနေသေးတယ်ကျွန်တော်လည်းဒီနေ့သေရအောင်မယ်ပင်လီပယ်ပုံနဲ့ဘလို့နီးနဲ့သေရမလဲမသိဘူးဒါပေမဲ့လည်းကိုရောမသေးခင်အချိန်မှာကျွန်တော်တို့ဒီနေ့ why me ဆိုတဲ့ဒီမေးခွန်းလေးဟာကျွန်တော်တို့အတွက်အရင်အရေးကြီးပါတယ်ဒီနေ့ကိုရောဒီနေ့ဘာကြောင့်ကြမ်းကြမ်းမာမာနဲ့ကျွန်တော်အသက်ရှင်ခွင့်ပေးထားလဲဆိုတာကိုကျွန်တော်တို့နားလည်ပြီးတော့မှကိုရောဥယျာဉ်ထဲမှာတာမီးတို့ကိုဒီနေ့ Einstein လောက်ပြီးတော့မှအတီးကောင်းတီးဖို့ဆောင်နေတဲ့ဘုရားသခင်ဖြစ်တယ်ကျွန်တော်နောင်တနဲ့ပြန်ပြီးအသက်ရှင်ဖို့အတွက်ဆောင်နေတဲ့ဘုရားလည်းဖြစ်တယ်ဆိုတာကျွန်တော်နားလည်လက်ခံပြီးတော့မှတကယ်ပဲနောင်တနဲ့အသင်းတော်ထဲမှာကောင်းမှုစွာပါဝင်နိုင်ဖို့ကိုရောကောင်းကြီးပေးသနာပါကိုရောအမှုမဲ့အမတ်မဲ့ဖြစ်တယ်လို့အသက်ရှင်တဲ့ဘဝကနေပြီးတော့မှတကယ်ကိုရောနဲ့အတူသွားလာပြီးတော့မှကိုရောဖြစ်စေခြင်းနဲ့ကိုရောလှုပ်စေခြင်းနဲ့ကိုရောအလိုလိုရှိတဲ့ဘဝမှာအသက်ရှင်နေတိုင်နိုင်ဖို့တာမီးရောက်စီတိုင်းကိုရောကောင်းကြီးပေးသနာပါကိုရောယေရှုတင်တယ်နေ့ပေးထားတဲ့ရက်ပေးထားတဲ့အသက်တာပေးထားတဲ့အရာအားလုံးအတွက်တာမီးတို့ကိုရောယေရှုတင်တယ်ဒီနေ့ why me ဒီနေ့ပဲကျွန်တော်တို့ကိုကိုမေးပြီးတော့မှနောက်ရက်မှာဒီနေ့မှာခရီးအကောင်းဆုံးအသက်ရှင်တဲ့တာမီးများဖြစ်ဖို့ကိုရောကောင်းကြီးပေးပါမိအကြောင်းယေရှုချီးမွမ်းတဲ့ယေရှုခရစ်တော်ဘုရားမြတ်တော်နာမနဲ့ဆက်ကနေဆုတောင်းကြပါ၏အာမင်အားလုံးယေရှုတင်ပါတယ်